အားလုံးမင်္ဂလာပါခင်ဗျာကျွန်တော်အခုဒီနေ့ဆွေးနွေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Kali Linux သို့မဟုတ်အခြားသော DVM base ပေါ့နော်အဲ့တော့ Linux operating system တွေကို installation ပြုလုပ်တဲ့အခါမှာကျွန်တော်တို့အနေနဲ့ install ပြုလုပ်တဲ့အကြိမ်ရေပေါ့နော်အဲ့တော့ install ပြုလုပ်တဲ့အကြိမ်ရေများလာတဲ့အခါမှာကြုံရတတ်တဲ့ပြဿနာက MVR table full ဖြစ်သွားပြီးတော့ကျွန်တော်တို့ hard drive ကိုရှာလို့မတွေ့တော့တဲ့ error ဖြစ်ပါတယ်အဲ့တော့เนาะကျွန်တော်တို့တွေကဒီ Linux တင်ဖို့ကြိုးစားမယ်ဆိုရင် no disk drive was detected ဆိုပြီးတော့ကျွန်တော်တို့ရဲ့ hard drive ကိုရှာလို့မတွေ့ဘူးဆိုတာကိုเนาะဒီ error လေးကိုတွေ့ရမှာဖြစ်ပြီးတော့ driver needed for your disk drive เนาะအဲ့တော့ဒီ drive driver လိုအပ်တယ်ဆိုတာကိုကျွန်တော်တို့ဖော်ပြနေမှာဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့เนาะအဲ့တော့ဒီနေထားမျိုးဖြစ်နေပြီဆိုရင်เนาะကျွန်တော်တို့မှာကျင်းတည်ပြောနိုင်တာတစ်ခုကကျွန်တော်တို့ရဲ့ကွန်ပျူတာမှာ grub recruits เนาะ grub ဆိုပြီးတော့ပေါ်ဖွင့်လိုက်တဲ့အခါပေါ်နေတတ်ပါသေးတယ်အဲ့လိုမပေါ်ဘူးဆိုရင်လည်းကျွန်တော်တို့ဒီပုံမှန်အတိုင်းပေါ့နော်လက်ရှိ system တွေကိုဝင်ရောက်နိုင်ပါတယ်အဲ့တော့အဲ့နေရာမှာကျွန်တော်တို့အတွက်လှုပ်ဆောင်စရာအချက်နှစ်ခုရှိပါတယ်အဲ့တော့ window ဘက်ကနေပြီးတော့ကျွန်တော်တို့တွေက installation sorry အဲ့ window ဘက်ကနေပြီးတော့ဒီ table ကိုပြန်ဖြည့်မှာလားဒါမှမဟုတ်ရင်ကျွန်တော်တို့ Linux ဘက်ကနေပြီးတော့เนาะအဲ့တော့ဒီ MVR table full ဖြစ်နေတာကိုပြန်ဖြည့်မှာလားဆိုပြီးနှစ်ပိုင်းရှိပါတယ်အဲ့တော့ Linux ဘက်ကနေပြီးတော့ဗောနော်အဲ့တော့ကျွန်တော်တို့ဒီ DVM base Linux နေသည့် Linux မဆိုဗောနော်တင်ထားမယ်ဆိုရင်အဲ့ဒီ Linux ဘက်ကနေပြီးတော့ကျွန်တော်တို့အနေနဲ့လွယ်တကူ fix လုပ်နိုင်ပါတယ်မြည်သည့် software မှာเนาะထပ်ပြီးတော့တင်စရာအသုံးပြုစရာမလိုပါဘူးဒါပေမဲ့ကျွန်တော်တို့အနေနဲ့တကယ်လို့များ Windows ဘက်ကနေပြီးတော့အခုလို drive เนาะ full ဖြစ်တဲ့ဒီ MVR table full ဖြစ်သွားတဲ့ဘိုင်းကို fix လုပ်မယ်ဆိုရင်တော့ကျွန်တော်တို့ပြန်ပြင်ရတဲ့เนาะအဲ့တော့ download ရယူရမယ့် file ရှိပါတယ်เนาะယူရမယ့်လိပ်စာကဒီနေရာမှာပါ www.roxfolk.com/fixpub เนาะအဲ့တော့ဒီနေရာမှာကျွန်တော်တို့အနေနဲ့ download ရယူရမှာဖြစ်ပါတယ်အဲ့ဒီနေရာမှာဆိုရင်to start no ဒီမှာပေါ့အဲ့တော့ဒီနေရာကနေပြီးတော့ကျွန်တော်တို့ဒီ link ကနေပြီးတော့ download သွားယူနိုင်ပါတယ်ဒါမှမဟုတ်ရင်ကျွန်တော်တို့เนาะဘယ်အတွက် download ယူရမလဲဆိုရင်เนาะဒီအဓိကတော့ Windows Store ပေါ့เนาะအဲ့တော့ download directory ကိုเนาะ main download directory သွားကြည့်ချင်တော့ဒီ link ကနေသွားရောက်ကြည့်ရှုနိုင်ပါတယ်အဲ့တော့သူကတော့ကျွန်တော်တို့ဒီ zip file အနေနဲ့ပေါ့เนาะရောက်ရှိမှာဖြစ်ပြီးတော့ zip file ကို extract ဖြည့်ထားရပါမယ်ပြီးတဲ့အခါမှာကျွန်တော်တို့အနေနဲ့ cmd လို့ခေါ်တဲ့ဒီ command prompt ပေါ့နော်အဲ့တော့ command prompt ကနေပြီးတော့ command prompt ကို right click နှိပ်ပြီးတော့ကျွန်တော်တို့ run as administrator နဲ့ run ရမှာပဲအဲ့တော့ administrator နဲ့ run ပြီးသွားပြီဆိုရင်တော့ command prompt ပေါ့နော်အဲ့တော့ administrator အနေနဲ့ run လိုက်ပြီဆိုရင်တော့ကျွန်တော်တို့ပြီးတဲ့အခါမှာ cd key နဲ့ဒီဖြည့်ထားတဲ့ folder ထဲကိုကျွန်တော်တို့ဒီဝင်ရောက်ရမှာဖြစ်ပါတယ်ပြီးသွားတဲ့အခါမှာတော့ကျွန်တော်တို့အနေနဲ့ဒီ comment တွေကိုအခုပေါ်ပြမယ့်အတိုင်းအသုံးပြုနိုင်ပြီဖြစ်ပါတယ်အဲ့တော့အခုကျွန်တော်ကတော့ဒီ Kali Linux ကိုသုံးပြီးတော့ပေါ်ပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ error လေးကိုပြန်ဆက်ရမယ်ဆိုရင်ကျွန်တော်တို့Linux system တွေတင်တဲ့အခါဖြစ်စေနောက် Windows တင်တဲ့အခါဖြစ်စေ drive ကိုလုံးဝရှာလို့မတွေ့တော့တဲ့အခါပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့ hard drive ကိုလုံးဝရှာလို့မတွေ့တော့ဘူးတနည်းအားဖြင့်ဒီ no disk drive was detected ပေါ့နော်အဲ့တော့ဘယ် drive မှာသူရှာလို့မတွေ့တော့ဘူး
driver needed ဆိုပြီးတော့လာပါတယ်အဲ့မှာ continue with no disk drive ဆိုတဲ့အတိုင်းနဲ့ကျွန်တော်တို့ရှေ့ကိုလုံးဝမဆက်ပါနဲ့နောက်ဒီထက်က driver တွေကိုလည်းတစ်ခုချင်းစီရွေးပြီးလိုက်ဆင်မယ်ဆိုရင်အရင်များပါတယ်နောက်ကျွန်တော်တို့ရဲ့ headed driver ပါခြင်းမပါအောင်ပါအဲ့တော့ continue with နဲ့ကျွန်တော်တို့သွားမယ်ဆိုရင်နောက်တစ်ဆင့်မှာ kernel ကနေပြီးတော့နော် kernel ကနေပြီးတော့အတိမပြုမှာမဟုတ်ဘူးဆိုပြီးတဲ့အပိုင်းလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ပေါ့နော်အဲ့တော့ဒီအဆင့်ရောက်သွားပြီဆိုရင်တော့အခုကျွန်တော်ပေါ်ပြမယ် solution လေးကမဖြစ်မနေလိုအပ်လာပါလိမ့်မယ်အဲ့တော့ကျွန်တော်တို့အနေနဲ့ပထမဦးဆုံးလှုပ်ဆောင်ဖို့လိုတာကတော့နော်လက်ရှိ Linux system သို့မဟုတ်ခုနကတော့ Windows system ဆိုရင်လည်းကျွန်တော်တို့ဒီ CMD ကနေပြီးတော့ဗောနော် command prompt ကနေပြီးတော့ administrator အနေနဲ့ run လုပ်ရပါမယ်ပြီးတဲ့အခါကျွန်တော်ခုနပြခဲ့တဲ့နော်ဒီ roxbook.com/fixpa နော်အဲ့တော့အဲ့နေရာကနေပြီးတော့ကျွန်တော်တို့ဒီ download page မှာသွားပြီးတော့ download ရယူရမှာဖြစ်ပါတယ်အဲ့တော့နော်ပြီးတဲ့အခါအဲ့ zip file ကိုကျွန်တော်တို့အနေနဲ့ extract ဖြီးပြီးတော့နော်ဖြီးထားတဲ့ file နေရာကို cd key နဲ့ကျွန်တော်တို့လမ်းညွှန်ပေးရမှာဖြစ်ပါတယ်အဲ့ကျွန်တော်တို့အခုသုံးပြမယ် Linux system တွေမှာတော့မလိုအပ်ပါဘူးတခါလေးတိုက်ရိုက် running လုပ်လို့ရပါတယ်အဲ့တော့ကျွန်တော်အခု Kali Linux ကိုသုံးပြမှာဖြစ်တဲ့အတွက် Kali Linux မှာနမူနာပြပါမယ်အဲ့တော့ကျွန်တော်ဝင်ရောက်ရမှာက fixpa ပါ DEV ဆိုတာတော့ device ပေါ့နော်အဲ့တော့ SDA ဆိုတာကတော့ကျွန်တော်တို့ header ကိုဆိုလိုတာပါအဲ့တော့တကယ်လို့များကျွန်တော်တို့အနေနဲ့ဒီခြား external header မျိုးဆိုရင် SDB သို့မဟုတ် SDC ကျွန်တော်တို့ device ကိုပြန်ရှာကြည့်ရဲ့နော် comment ကိုအသုံးပြုပြီးတော့ပြန်ရှာဖွေနိုင်ပါတယ်အဲ့တော့ဒီနေရာမှာတော့ကျွန်တော်ကအဲ့ဒီပိုင်းနေတော့ထည့်မပြောတော့ပါဘူးတကယ်လို့များကျွန်တော်တို့အနေနဲ့နော်အဲ့တော့ကျွန်တော်တို့ရဲ့ device တွေကိုကြည့်ချင်ရင်เนาะအဲ့လိုသွားကြည့်နိုင်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ကเนาะ SDC ဒါဆိုရင်ကျွန်တော်အခု memory stick เนาะအသုံးပြုထားလို့ဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့ SDA เนาะ SDB စသည်ဖြင့်ကျွန်တော်တို့ရဲ့ device တွေကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာတော့ကျွန်တော်ကအဓိက hard disk ကိုပြောမှာဖြစ်တဲ့အတွက် hard disk ဖြစ်တဲ့ SDA ကိုเนาะနောက်ကနံပါတ်တွေတော့မလိုအပ်ပါဘူး SDA ဆိုတော့ဒီ hard disk တစ်ခုလုံးပဲပေါ့เนาะနောက်က1 2 3 4 5ဆိုတာကျွန်တော်တို့ဒီ partition ခွဲထားတဲ့ candidate ဖြစ်ပြီးတော့အဲ့ဒီနံပါတ်တွေကိုထည့်ကြမလို့ပါဘူးအဲ့တော့ဒီနေရာမှာဆိုရင်ကျွန်တော်တို့ဒီ fixpa DVSDA ဆိုပြီးတော့ run လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ fixpa เนาะတဲကိုဝင်ရောက်သွားတာကိုတွေ့ရမှာဖြစ်ပြီးတော့တကယ်လို့များကျွန်တော်တို့ကမသိဘူးကိုညီလိုချင်တယ်ဆိုရင်เนาะ question mark လေးကိုနှိပ်ပြီးတော့เนาะဒီ help option ကိုခေါ်ယူနိုင်ပါတယ်အဲ့တော့ question mark လေးကိုရိုက်ပြီး enter ကြည့်လိုက်မယ်ဆိုရင်သူ့ရဲ့ help option တွေ့ရမှာဖြစ်ပြီးတော့ပထမဆုံးကျွန်တော်တို့ရောက်ရှိနေတဲ့เนาะကျွန်တော်တို့လက်ရှိဖြစ်နေတဲ့ဒီ drive ရဲ့ MBR list ပေါ့เนาะအဲ့တော့ဒီ MBR partition table ကို print ထုတ်ကြည့်လို့ရပါတယ်အဲ့တော့ print ထုတ်ကြည့်မယ်ဆိုရင်တော့သူရဲ့ comment က v เนาะ v ဖြစ်ပါတယ်အဲ့တော့ဒီနေရာမှာ v လို့ရိုက်ပြီးတော့ enter လိုက်မယ်ဆိုရင်တော့ကျွန်တော်တို့ရဲ့လက်ရှိချိန်တွေကို print ထုတ်ပေးမှာဖြစ်ပါတယ်အဲ့တော့ဒီလက်ရှိချိန်တွေကိုကျွန်တော်တို့ကဘာလုပ်ဖို့လုပ်မလဲဆိုရင်เนาะရေးကြည့်တဲ့ဘိုင်းတွေပဲပြောပြပါမယ်အဲ့တော့ဒီ MBR partition တွေကိုကျွန်တော်တို့ကခုန error မျိုးပေါ့เนาะအဲ့တော့ဒီလို error မျိုးကြုံနေတဲ့အခါမှာကျွန်တော်တို့ဖြေရှင်းရမှာသူ့ကိုပြန်ပြီးတော့ sort လုပ်ပေးရပါမယ်အဲ့တော့ sorting ပြုလုပ်ပေးနိုင်ဖို့အတွက်ဒီ MBR partition တွေကို sorting ပြုလုပ်ပေးနိုင်ဖို့အတွက်ကတော့ s ကိုเนาะဒီနေရာမှာ s နဲ့ sort ပြုလုပ်ရပါမယ်အဲ့တော့ကျွန်တော်တို့ကသူ့ကို sort ပြုလုပ်ပြီးသားပြီ sorting ပြုလုပ်ပြီးသားပြီပေါ့เนาะဒါဆိုရင်ကျွန်တော်တို့ဘာလုပ်မလဲအဲ့တော့သူ့ကို create เนาะCSS value တွေကို recompute လုပ်နိုင်ဖို့အတွက်အားလုံး create ပြန်လုပ်ပါမယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာ C ဆိုတာကိုရွေးချယ်ရမှာဖြစ်တဲ့အတွက် C လို့နှိပ်ပြီး enter ဆင်းရပါမယ်ပြီးသွားတဲ့အခါမှာတော့ကျွန်တော်တို့က create လုပ်ပြီးသားပြီအဲ့တော့ပြီးသွားတဲ့အခါမှာကျွန်တော်တို့က P နဲ့เนาะ print ပြန်ထုတ်ကြည့်နိုင်တာကိုတွေ့ရပါတယ်အဲ့တော့အဲ့နေရာမှာတော့เนาะကျွန်တော်တို့အနေနဲ့ဒါမူလ sorting ကဒီတိုင်းပေါ့เนาะဒီမှာကြည့်မယ်ဆိုရင်83 82 83 83เนาะအဲ့တော့ဒီမှာကြည့်ရင်83 83 82 83စသည်ဖြင့် sorting မတူတော့ဘူးပြောင်းလဲလိုက်တာကိုတွေ့ရပါလိမ့်မယ်เนาะအဲ့တော့ပြီးသွားတဲ့အခါမှာတော့ကျွန်တော်တို့တွေကဒီ option ကိုဘာလုပ်ဖို့လိုမလဲဆိုရင်เนาะဒီ MBR partition table ဟိုအခုလို changes ပြုလုပ်လိုက်တဲ့အကြောင်းပေါ့เนาะဒီဟို save လုပ်ပြီးတော့ exit ပြုလုပ်ဖို့အတွက် W เนาะ W အဲ့တော့ W နဲ့ကျွန်တော်တို့
enter လုပ်ရပါမယ်အဲ့ဒီခါမှာတော့ကျွန်တော်တို့ဒီ data တွေကို changes လုပ်မလားမလုပ်ဘူးလားပေါ့နော်အဲ့တော့ final check complete ဖြစ်သွားပြီအဲ့တော့ဒီ MBR data တွေကို write တော့မယ်နော်ပြီးတဲ့အခါမှာသူက override existing partition ပေါ့နော်ဒီ existing partition တွေပေါ်မှာ override ပြုလုပ်မှာဖြစ်ပါတယ်လို့ပြောပါတယ်အဲ့တော့ခုနနေရာမှာပေါ့နော်ဒီ sorting နေရာမှာဒီတိုင်းနဲ့ကျွန်တော်တို့အစားထိုးထားမယ်လို့ပြောတာပါအဲ့ဒီအချိန်မှာဒီအဲ့တော့ကျွန်တော်တို့ရဲ့ဒီ data အားလုံးလုံးဝပျက်စီးမှုဖြစ်စေမှာမဟုတ်ပါဘူးကျွန်တော်တို့ရဲ့မူလ partition တွေကိုလည်းလုံးဝထိခိုက်မှုရှိစေမှာမဟုတ်ပါဘူးเนาะဒီကျွန်တော်တို့အနေနဲ့ပေါ့နော်အဲ့တော့စိတ်ချစွာအသုံးပြုလို့ရပါတယ်အဲ့တော့ဒီနေရာမှာဆိုရင်တော့ကျွန်တော်တို့ကနော် y ကိုဖြည့်ပြီးတော့ enter ဆင်းလိုက်မယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့ခုနတော့ကဆွေးနွေးခဲ့တဲ့နော်အခုဒီပြဿနာပေါ့အဲ့တော့ဒီပြဿနာလုံးဝကင်းစင်သွားမှာဖြစ်ပါတယ်အားလုံးပြီးသွားတဲ့အခါပေါ့နော်အဲ့တော့ y ကိုနှိပ်ပြီး enter မယ်အားလုံးပြီးသွားတဲ့အခါမှာတော့ကျွန်တော်တို့တွေနော်ပြန်ပြီးတော့ installation အဆင့်ကိုပြန်ပြီးလုပ်ဆောင်တဲ့အခါမှာအခုလိုမျိုး no disk drive was detected ဆိုတဲ့ error မဖြစ်တော့ဘဲနဲ့နော်မူလအတိုင်းပဲပြန်ပြီးတော့ဆက်ပြီးတော့သွားနိုင်တာကိုတွေ့မြင်ရပါလိမ့်မယ်အားလုံးအဆင်ပြေကြလိမ့်မယ်လို့ယူဆပါတယ် thank you ပါ